ဘိက္ခုနီမှာငါးရာအလုံးဆိုရင်ငါးရာနဲ့တပါပေါ့နော်မိတွေ့တော်ကြီးဥဆောင်ပြီးတော့လာတဲ့ဘိက္ခုနီမှာငါးရာဟာစိတ်ကူးကြံစီပြီးတဲ့အတိုင်းမြတ်စွာဘုရားထံခွင့်ပြခွင့်ပံမှုဝေဒာလီမြို့ထဲမှာရှိတဲ့ဘိက္ခုနီမှာကျောင်းကနေပြီးတော့ထွက်ခွာလာခဲ့ကြတာ တရင်ကိုကြားရတဲ့မြို့သူမြို့သားကြီးညိုကိုကိုကြားရတဲ့ဒကာဒကာမများကဝမ်းနဲ့ပန်းနဲ့ဖြစ်နေကြလို့လန်ခီကြီးတခြားလုံးမှာမိတွေ့တော်ကြီးကတရားချတရားပြခဲ့ပြီအခုမိတွေ့တော်ကြီးအူဆောင်တဲ့ဘုရားနိမငါးရာဟာမြတ်စွာဘုရားရဲ့ကျောင်းတော်တွေကိုရောက်ရှိလာကြပါပြီ အဲ့ဒီရောက်ရှိလာပြီးတော့မြတ်စွာဘုရားထံစိတ်ကလို့အနိနာရောက်တဲ့အခါမှာမြတ်စွာဘုရားကိုယုတိမြတ်တို့ရှိခိုးပြီးတော့မိတွေတော်ကြီးကစတင်ပြီးတော့ဖော်ပြမဲ့စကားရက်တွေကိုလျှောက်ထားတာဟာအမှန်တမ်းဟုတ်မှတ်သားစရာတွေကောင်းတယ်ပေါ့ မိရွေးတော်ကြီးလျှောက်ထားတဲ့စကားတွေဟာတော်တော်ကိုပြည့်ပြည့်စုံစုံလျှောက်ထားတော့လွမ်းဆွဖွယ်လဲကောင်းတယ်ပေါ့သို့တော်အမှန်တရားကိုဖော်ကျူးထားတာဖြစ်လို့မှတ်သားစရာတွေလည်းကောင်းတယ်ဘေကုဒီမာရီဥဆောင်ပြီးမြတ်စွာဘုရားရဲ့ခြေတော်ရင်းရောက်လာတဲ့အခါမှာမိရွေးတော်ကြီးကမြတ်စွာဘုရားကိုလျှောက်တယ် အဟံသူကတ္တတေမာတာရသဗျာဟုသူကတ္တလို့အမိနဲ့အသုံးပြုထားတဲ့စကလုံးပေါ့အဲ့တော့ရှင်တော်မြတ်ဖရာတပည့်တော်မဟာအရှင်ဖရာရဲ့ပယ်တော်ကြီးဖြစ်ပါတယ်ဘာလို့လဲဆိုတော့နှုတ်တိုက်ပြီးတော့မွေးလာတာဝန်ထဲကသာမလွယ်ခဲ့ရတာကို အမဖြစ်သူမာယာဒေဝီကဖျားလောင်းလေးမွေးဖွားပြီးခုနှစ်ရက်မှာဆုံးသွားတော့သူကိုယ်တိုင်ကဒီဖျားလောင်းသူငယ်လေးကိုမွေးလာခဲ့တဲ့အခါသူကသူအမေလိုပဲသူသူသားဖြစ်သတ်မှတ်ထားတယ်ဒါကြောင့်မို့လို့အဟံသူကတ္တတေမာနာမာတာ အရှင်ဘုရားတဲ့သားတော်ဘုရားတပည့်တော်ဟာတပည့်တော်မှာအရှင်ဘုရားရဲ့မယ်တော်ကြီးပါတဲ့တွန်ဆဝီရပိတ္တမမအရှင်ဘုရားကလည်းတပည့်တော်မရဲ့ခမည်းတော်ပါတဲ့အရှင်ဘုရားကတပည့်တော်ရဲ့မယ်တော်ဖြစ်ပြီးတပည့်တော်မကဟောလားအရှင်ဘုရားကတပည့်တော်ကအရှင်ဘုရားရဲ့မယ်တော်ဖြစ်ပြီး အရှင်ဘုရားကတပည့်တော်ရဲ့ခမည်းတော်ဖြစ်ပါတယ်
။ဘာကြောင့်ဒီလိုလျှောက်တာတော့ဆိုလူလောကအနေနဲ့ယသောဘုရားရဲ့မေတော်ဖြစ်ပြီပဲလို့ယသောဘုရားရဲ့တရားဓမ္မတွေရှင်တွေကသိရှိတဲ့တရားဓမ္မတွေကိုမိပြုပြီးတော့သာသနာပေါ်ဝင်လာတော့ဗုဒ္ဓသမီးတော်ဖြစ်သွားတယ်။သမီးတော်ဖြစ်သွားတဲ့အခါမှာဗုဒ္ဓကခမည်းတော်ဖြစ်သွားတာပေါ့။ဓမ္မရှုတော်ကကြည့်လို့ရှိရင်သူကသမီးတော်လောကရှုတော်ကကြည့်မယ်ဆိုရင်မေတော်အဲ့ဒါကိုလျှောက်တာ။အဟံသူကတတေမတာတွန်ဆဝီရပိတ္တမမ။ရှင်တော်မြတ်ဖရာရှင်ဖရာဟာအဲတပည့်တော်မဟာအရှင်ဘုရားရဲ့မေတော်ဖြစ်ပြီးအရှင်ဘုရားကတပည့်တော်ရဲ့ဖခင်ကြီးတော်ဖြစ်ပါတယ်တတ္တမဒုက္ခဒနာထတရားသတ္တမိဂောရမဂောရမနယ်ပါအရှင်ဘုရားကအရှင်ဘုရားရဲ့သူတော်ကောင်းတရားတွေချက်တပည့်တော်မဟာအတိညာနေမွေးဖွားလာတာဖြစ်လို့အရှင်ဘုရားကတပည့်တော်ကိုမွေးဖွားပေးတယ်ဖခင်ကြီးတော်ဖြစ်ပါတယ်ရှင်ဘုရားရဲ့တပည့်တော်မဟာသမီးတော်ဖြစ်ပါတယ်လို့ရှင်ဘုရားကြောင့်အတိညာနေဖြစ်လာတာဖြစ်ပါတယ်လို့တံဝန္တိတောယံသူကတရူပကာယောမယတဝါတပည့်တော်မရဲ့ရုပ်ခန္ဓာကိုယ်ကြီးကိုအရှင်ဘုရားကအဲတပည့်တော်မရဲ့တပည့်တော်မရဲ့အရှင်ဘုရားရဲ့ရုပ်ခန္ဓာကိုယ်ကိုတပည့်တော်မကနှုတ်ယူတိုက်ကြွေးပြီးတော့ချီးထွားလာအောင်ပြုစုခဲ့တယ်အတ္တိနိတောဓမ္မကာယောမမတံဝတိတောတရားတပည့်တော်မှသန္တာဖြစ်တဲ့ဓမ္မကာယတရားဤဟူသောကိုယ်ကာယအရှင်ဘုရားကတပည့်တော်ကိုတရားရည်တိုက်ကြွေးပြီးတော့ကြီးထွားစေတာဖြစ်ပါတယ်ဆိုလိုတာကရူပကာယကိုကြီးထွားအောင်တပည့်တော်ကဆောင်ရွက်ခဲ့တယ်လို့ဓမ္မကာယကိုအရှင်ဘုရားကကြီးထွားအောင်ဆောင်ရွက်ခဲ့တာဖြစ်ပါတယ်မုဟုတ်တံတဏသမဏံခိရန္တုံပါဠိတောမယတပည့်တော်မကအရှင်ဘုရားကိုမွတ်သိမ့်မှုပြည့်ပြောက်ဖို့အတွက်တခဏလေးမွတ်သိမ့်မှုပြည့်ပြောက်ဖို့အတွက်နှိုးယူတိုက်ကြွေးခဲ့တယ်တယဟံတန္တမစ္ဆန္တံဓမ္မခိရန်ဟိပါဠိတာအရှင်ဘုရားကတော့တပည့်တော်ရဲ့တဏ္ဍမှာအစင်သာဝရငြင်းချမ်းသွားအောင်တရားနှုတ်ရည်ကိုတိုက်ကြွေးပေးခဲ့တာဖြစ်ပါလေ။အဲ့တော့မေရောကြီးကတကယ်ကိုပိုအပ်တယ်ပဲ။ခပြားဆန်းဆန်းလျှောက်နေတာနော်။သူ့ရဲ့ခံစားချက်တွေအမတန်လှပတဲ့သကလုံးတွေသုံးပြီးတော့သူလျှောက်တာ။မုဟုတ်တံတဏသမဏံခိရန္တုံပါဠိတော်မယားသူကငယ်စဉ်ကတိုက်ကြွေးခဲ့တဲ့နှိုးရည်ဟာတခဏပဲအငတ်ပြေတာပါတဲ့ပြီးရင်ပြန်ဆာလာအောင်ပါဟုတ်တာပေါ့လူတွေစားသမျှတခဏပဲလေမနေ့စားစားပြီးနေ့စားစားပြန်ရေဆိုလဲမနေ့တောက်ပြီးနေ့တောက်ပြန်နေ့တောက်ပြီးညနေ့တောက်ပြန်နောက်တည့်ရက်တောက်ပြန်အဲ့တော့ဒါတွေကတခဏလေးပဲအငတ်ပြေတာထာဝရအငတ်ပြေတာမဟုတ်ဘူးတဲ့အရှင်ဘုရားကိုတပည့်တော်ကနှုတ်ယူတိုက်ကြွေးပြီးတော့တခဏလေးအငတ်ပြေစေခဲ့ပါတယ်။သို့သောအရှင်ဘုရားတိုက်ကြွေးတဲ့တရားနှုတ်ရည်ကတော့တပည့်တော်ထာဝရဘယ်တော့မှမငတ်တော့တဲ့ထာဝရအငတ်ပြေတဲ့နှုတ်ရည်ဖြစ်ပါတယ်။ဒါနှိုင်းရှင်ပြီးတော့မိရတော်ကောမြေရှောက်နေတာပဏ္ဏရခဏီမရှံအနနောတုံမဟာမုနိပဏ္ဏရခဏီမရှံအနနောတုံမဟာမုနိဗုဒ္ဓကာ
ဗုဒ္ဓကာမထီယောယာစံလဗန္တိတာရိတံသူတံအနောက်ဘက်အလုံးကလွမြောက်စေတဲ့ကိစ္စမှာတန်တရားအနောက်ဘက်ကလွမြောက်တဲ့ကိစ္စမှာတဲ့အရှင်ဘုရားဟာတပည့်တော်ပေါ်လုံးဝကြွေးပတယ်မှာတပည့်တော်ငယ်စဉ်ကနှုတ်ကြူတိုက်ကြွေးခဲ့တော်လဲကြွေးခဲ့တဲ့ခြေဆုဟာကြွေးမတင်ပါဘူးတဲ့ကြွေးမရှိတော့ပါဘူးဘာဖြစ်လို့လဲဆိုအရှင်ဘုရားတိုက်ကြွေးတဲ့နှုတ်ရည်နဲ့တပည့်တော်တိုက်ကြွေးတဲ့သဘာဝနှုတ်ရည်ဟာအမှန်တမ်းကွာခြားတယ်အရှင်ဘုရားတိုက်ကြွေးတဲ့နှုတ်ရည်ကသာဝရအစာပြေပြီးတော့ထာဝရအငိမ့်နဲ့ရသွားလို့တပည့်တော်တိုက်ကြွေးတဲ့နှုတ်ရည်တဲ့အစာပေါင်းကရေကရာများပြီးတမိုးရှိတယ်မို့ရှင်ဘုရားတပည့်တော်မှာဘာကြွေးမှမရှိပါဘူးတဲ့ကြွေးကင်းတဲ့ပုဂ္ဂိုလ်ဖြစ်နေပါလေသာသမီကိုလူကျင်တဲ့အမျိုးသမီးတွေဟာဆူတောင်းကြတယ်တောင်းဆိုကြတယ်အဲ့လိုတောင်းဆိုတဲ့အမျိုးသမီးတွေဟာအရှင်ဘုရားလိုတန်ဖိုးရှိတဲ့သားကိုရဖို့ဓမ္မခဲရင်နေပေါ့တန်ဖိုးရှိတဲ့သားကိုရရှိခဲ့ကြတယ်မန္တတာတိနရိန္ဒာနံယာမတာသာဘဝနဝေနိမုတ်ကဟံတရားပုဒ္ဒတာရိတဘဝတာကရေစัจဝရိမန္တမင်းကြီးတို့အပြည့်ကိုအုပ်ချုပ်တဲ့ဘရင်တို့ရဲ့မေတော်လို့ရတာဟာတန်တရားဘုရားပင်လယ်ထဲမှာနစ်မြုပ်ဖို့သာဖြစ်တယ်ဘရင်မေတော်ဆိုပြီးတော့တန်တရားဘုရားကလွတ်နိုင်တာမဟုတ်ဘူးလေစัจဝရိမင်းကြီးမေတော်ဖြစ်လဲတန်တရားလွတ်မှာမဟုတ်ဘူးတပြည့်အုပ်ချုပ်တဲ့မင်းကြီးရဲ့ဘရင်မေတော်ကြီးလို့လဲတန်တရားလွတ်မြောက်မှာမဟုတ်ဘူးမလို့မြောက်ရင်နေမကဘူးသာသနာတန္တရာဒီဥသောဘဝပင်လေကြီးထဲမှာမြုပ်သွားနိုင်သေးတယ်တရားပုဒ္ဒတာရိတာဘဝတာရာတာတော်ဖះကတော့အဲ့လိုမဟုတ်ဘူးတာတော်ရဲ့ပေတော်ဖြစ်ရတာဟာဘဝပင်လေကြီးကတောင်းမလွတ်မြောက်ခဲ့ရပါတယ်ဘဝပင်လေကြီးကလွတ်မြောက်အောင်ရှင်ဖျားတပည့်တော်မကိုကဲ့တင်ခဲ့တာပါရိညောမတာမဟေတိတိသူလဗန်နာမမေထိနာဗုဒ္ဓမာတာတိယန္နာမအိတံပရမတုံးလဗန်ဘိယမေရောကြီးဆိုတဲ့အမိဟာအမျိုးသမီးတို့ဖို့အလွယ်တကူရနိုင်ပါတယ်တောကကြီးမှာဘိယမေရောဆိုတဲ့ရာဓုဟာသိပ်လွယ်ပါတယ်မျိုးသမီးတွေဘုမခက်ခဲပါဘူးတဲ့ဗုဒ္ဓမတ္တာတိယန္နမအိတံပရမတောင်းတော့ပါဗုဒ္ဓရဲ့အမေတော်ဆိုတဲ့အခွင့်အရေးကတော့အလွန်အလွန်ရခဲ့တဲ့အခွင့်အရေးတစ်ခုဖြစ်ပါတယ်အသူကသူအမတန်အာရပါရရှောက်ထားနေတာရှောက်ထားပြီးတော့တင်ဆက်လက်တံမဟာဝီရပဏိတဏမမန္တရာအနုကံဝါမဟန္တံဝါတန်တပံပုရိတမယကြီးမြတ်သောလုံလရှိတဲ့သားတော်ဖျားတပည့်တော်မှလူချင်းဆန္ဒနဲ့ဆူတောင်းခဲ့တာတွေအားလုံးဟာအရှင်ဘုရားကြောင့်အသေးဖွဲအစကြီးကျယ်တာအထိတပည့်တော်ဆုပန်ခဲ့သမျှအားလုံးဟာတန်တပံပုရိတမယအလုံးဒီကနေ့ဆန္ဒပြည့်သွားပါပြီ။ဘောတန်တရားကဖြစ်ချင်တဲ့ဆန္ဒနဲ့တဘွားတွေမကဘူး။ကဘာပေါင်းတသိန်းလောက်ကတောင်းဆိုလာခဲ့တဲ့ဆုတောင်းတွေဟာဒီကနေ့လုံးဝပြည့်သွားပါပြီ။ဒီလေတော့ရက်ဒီလိုလျှောက်တယ်။ပရိနိဗ္ဗာန်တုံအိဿာမိဝိဟာယေမံကလေးဝရံအနုဇာနာဟိပေဝီရ
ဒုက္ခန္တကရနာယကအဲ့တော့ဘုရားကိုသူလျှောက်ထားပြီးတော့ခွင့်တောင်းစကားကိုစပြီးတော့ပြောတယ်ခွင့်တောင်းစကားကိုစပြီးဆိုရယ်ဒီခန္ဓာကိုယ်ယုတ်ကြီးကိုခန္ဓာကိုယ်အလောင်းကောင်ကြီးကိုစွန့်ထားခဲ့ပြီးတော့တပီးတော့ဟာနိဗ္ဗာန်ကိုသွားပြီးသွားချင်နေပါပြီဒီယုတ်ခန္ဓာကိုယ်ကြီးကိုစွန့်ပစ်ပြီးတော့ဒီခန္ဓာကြီးကိုစွန့်ပစ်ပြီးတော့နိဗ္ဗာန်ကိုသွားပါတော့မယ်အနုဆန္ဒဟိမေဝိရဒုက္ခန္တကရဏယကဒုက္ခအဆုံးသတ်အောင်ဥဆောင်လမ်းညွှန်တော်မူခဲ့တဲ့ရှင်ဖုရားတပည့်တော်နိဗ္ဗာန်သွားဖို့ခွင့်ပြုတော်မူပါခွင့်တောင်းလိုက်တာအဲ့တော့မြတ်စွာဘုရားနဲ့ပတ်သက်ပြီးတော့သူ့ရဲ့ခံစားချက်တွေအကုန်ရှုပ်လိုက်ရှောက်တယ်သူကအပြန်လန်တော်ဆတ်မှုတွေပါရှောက်သွားတာနော်တပည့်တော်ကအမေဒါပေမဲ့အရှင်ဘုရားကအဖေဖြစ်တယ်ဆိုပြီးတော့လောကရှုထောင်းကကြည့်ရင်တပည့်တော်ကအမေပါဓမ္မရှုထောင်းကကြည့်ရင်အရှင်ဘုရားကအဖေပါဓမ္မရှုထောင်းကကြည့်ရင်အရှင်ဘုရားတိုက်ကြွေးတဲ့တရားနှုတ်ရဟာသာဝရဆာလောင်မှုကိုကင်းကျင်းစေပါတယ်တပည့်တော်မှာတိုက်ကြွေးခဲ့တဲ့နှုတ်ရကတော့တခဏလေးပဲအငတ်ပြေပါတယ်ပိုအပ်တယ်တကယ်ကိုကြပြဆန်းဆန်းသူလျှောက်ပြီးတော့ရသော်ဘုရားထံခွင့်တောင်းပြီးဘုရားကိုနောက်ဆုံးအချိန်အာရပါရကြောချင်တယ်ပေါ့ဒါကြောင့်မို့စိတ်ကင်ကုသဒဇာကိဋ္ဌိပါတိကမလကောမလီပတာရေဟိပနာမတေကရိတံပုရိပုဒ္ဓမုဒ္ဓမေဆိုလိုတဲ့အတိပ္ပယ်ကမြင့်မြတ်တဲ့သားတော်ဖရာအရှင်ဘုရားရဲ့ခြေဘွားအပြင်မှာဆက်လက်ခဏတွေချွန်းနှောင်းနေတကွန်နေဒီစက်တော်ရမှာပါတယ်မြတ်စွာဘုရားမှာခြေဘွားမှာပါတယ်တရား၈ွက်သောဆက်လက်ခဏတွေဒီမှာ၃ခုဖော်ပြတာဆက်လက်ခဏပါတယ်ချွန်းနှောင်းပုံပါတယ်နော်တကုံပုံပါတယ်အဲ့တော့မြတ်စွာဘုရားမှာဆက်လက္ခဏာ108ကွယ်ဆက်လက္ခဏာဆိုတာဘုရားရဲ့ခြေဘွားမှာရှိတယ်အဲ့ဒီဆက်လက္ခဏာအမှတ်သားတွေပါတဲ့အင်မတန်နူးညံ့လာတဲ့အရှင်ဘုရားခြေတော်ကိုတပည့်တော်မှာပဲကိုဆန့်ပေးပါတပည့်တော်မှာပဲကိုခြေဆင်းပေးပါလို့ဆိုလိုတယ်သူ့ဘက်ကိုခြေဆင်းပေးပါခြေဆန့်ပေးပါတပီးတော့ခေါင်းနဲ့ရှ िख ိုးဥတိုက်ပြရစေတလျှောက်တယ်သူနာရတိသင်္ကတံတရီတံကုရုပါကတံကတဝတေဟံသူရိဋ္ဌတေတန်တေကိစ္ဆမိနာယကမြတ်စွာဘုရားကမေတော်ကြီးရဲ့တောင်းဆိုချက်ကိုလိုက်လျောတယ်တကယ်ကိုရွှေအစုနဲ့လှုပ်ထားတဲ့ရွှေအစစ်နဲ့ထုလှုပ်ထားတဲ့ထုလှုပ်ထားတဲ့ရုပ်ပုံတော်နဲ့အလားတူတဲ့မြတ်စွာဘုရားရဲ့ခန္ဓာကိုယ်ထင်းထင်းရှားရှားပြပြီးတော့ကတ္တဝဒေဟံသူရိဋ္ဌံတေတန်တိန်ကိစ္ဆမိနာယကမြတ်စွာဘုရားပြလိုက်တဲ့အခါမှာမြတ်စွာဘုရားရဲ့ခန္ဓာကိုယ်ခြေဘွားအပြင်ကောင်းကောင်းကြီးတွေ့မြင်ရပြီးတော့အငိမ့်တဲ့ဖြစ်တဲ့နိဗ္ဗာန်ကိုအာရပါရရှ िख ိုးပြီးအငိမ့်တဲ့ဖြစ်တဲ့နိဗ္ဗာန်ကိုသွားချင်တယ်ဒုဋ္ဌိန္တလက္ခဏုပေတံတုပ္ပဗာလင်္ကတံတနုံသစ္စယာကနာဝပါလက္ကံမာတုဆံတတ္တိရှိနောမြတ်စွာဘုရားရဲ့ခန္ဓာကိုယ်ဆိုတာ32မျိုးသောယောက်ျားမြတ်လက္ခဏာတွေနဲ့ပြည့်စုံတယ်။တမန်လူတွေပုံစံနဲ့မတူဘူးပေါ့။ထူးခြားချက်တွေက32မျိုးရှိတယ်။
တာမန်တစ်ခုပြောပြမယ်ဆိုရင်တာမန်လူတွေမှာသွား32ချောင်းရေပုံအားဖြင့်ရှိတယ်မြတ်စွာဘုရားကျတော့40ရှိတယ်အဲ့လိုမတူထူးခြားတဲ့အချက်တွေအများကြီးရှိတယ်ပေါ့နော်အဲ့ဒါကိုထွဋ်တိန်တာလက္ခဏုပေတံ32မျိုးသောယောက်ျားမြတ်လက္ခဏာတွေနဲ့အပြည့်အစုံဖြစ်တယ်သုပ္ပပလင်္ကတံတနုံခန္ဓာကိုယ်ကအယောင်ထွက်နေတယ်တောက်နေတယ်ခန္ဓာကိုယ်ကအယောင်ထွက်နေတယ်ခန္ဓာကိုယ်ဘာနဲ့တူတုံးဆိုရင်သင်္ဆာကနာဝဘာလက်ကံစာသင်္ဆာဆိုတာစီးစာလို့ခေါ်တယ်စီးစာကညနေကျန်လည်းရှိတယ်မနေ့လည်းရှိတယ်မနေ့စီးစာညနေစီးစာပေါ့နော်အဲ့ဒီအချိန်မှာနေဟာမပြင်းဘူးမနေ့အချိန်မှာလည်းနေဟာနုတယ်ညနေအချိန်မှာလည်းနုသွားတယ်အပူမပြင်းဘူးသိပ်မတောက်ဘူးအဲ့ဒါကိုဘာလက်ကလို့ခေါ်တယ်နေနုလို့ပြောလို့ပြောလို့ရတယ်ပေါ့နော်ဘာလက်ကအက်ကဆိုတာနေသင်္ဆာကနာဝဘာလကံစီးစာချိန်မှာထွက်လာတဲ့ဒီအယောင်နုတဲ့နေဟာနေကိုမြင်ရတယ်လို့ပဲအဲ့တော့နေလေကြီးနေဆိုလို့ရှိရင်ကြည့်လိုက်ပူတယ်လေမျက်နှာပူနိုင်တယ်မျက်နှာချိန်ဆက်သွားနိုင်တယ်အဲထွက်ခါစားနေလေးတို့ညနေနေဝင်ချိန်တို့ဆန်ဆက်ဘယူတီဆိုပြီးခေါ်ကြတာပဲလေညနေနေဝင်ချိန်ဆိုလှတယ် sunset beauty ပဲမနေ့ချိန်မှာလည်းပဲနေထွက်လာတာလှတယ်အဲ့လိုချိန်တွေမှာဖြစ်လာတဲ့နေနုလေးလူမြတ်စွာဘုရားသခင်ကိုရောမြတ်ဟာဘယ်တော်ကြီးကိုပြတယ်တဲ့ဘယ်တော်ကြီးရဲ့စိတ်ချမ်းသာမှုဘယ်တော်မှဘယ်တော်မိရိတော်ဂေါရမီအတွက်မိရိတော်ဂေါရမီကိုပြတော်မူတယ်ဖုံးလာရဝိန္ဒတံဃတိတရုဏဒိသသဗ္ဗပိစကင်ဂိတိပါရတလိတတောတာသီရတပတိယသောဗျာကခြေတော်ဆင်းပြီးတော့ပေးလိုက်တဲ့အခါမှာခြေတော်ကိုဆင်းပြီးတော့ပေးလိုက်တဲ့အခါမှာယသောဗျာရဲ့ခြေပွားတော်ဟာကြည့်လိုက်လို့ရှင်တရုဏဒိသသဗ္ဗပိကောင်းကင်ယံကထွက်လာတဲ့နေနုလေးရဲ့အယောင်လေးလို့မျက်စိမစူးနေနုလေးကိုကြည့်ရသလိုဖုံးလာရဝိန္ဒသင်္ကတိပွင့်သစ္စာကြာပန်းကြီးကိုကြည့်ရသလိုစကင်ဂိတိပါရတလီဆက်လက္ခဏာတွေနဲ့အမှတ်သားတွေရှိတဲ့မြတ်စွာဘုရားရဲ့ခြေဘွားအပြင်ကြီးကိုမိရဲတော်ဂေါရမီဟာတွေ့မြင်ရပြီးတော့တတောတာသီရတာပတိအဲ့ဒီချိန်မှာမြတ်စွာဘုရားရဲ့ဆက်လက္ခဏာတွေနဲ့ရှိတဲ့ခြေဘွားကိုနှစ်ဖူးနဲ့ခေါင်းနဲ့တိုက်တယ်ခေါင်းနဲ့တိုက်ပြီးတော့ရှ िख ိုးပါတယ်အဲ့ဒီလိုရှ िख ိုးတဲ့အခါမှာရှ िख ိုးရင်မေတော်ကြီးပြောတဲ့စကားလေးကိုမှတ်သားကြည့်အောင်မြတ်စွာဘုရားကခြေတော်လေးကိုဆင်းပေးတဲ့အခါမှာရသော်ဗျာရဲ့ခြေဘွားကိုနှစ်ဖူးနဲ့တိုက်ပြီးတော့ရှ िख ိုးလိုက်တယ်။ရှ िख ိုးပြီးတော့မေတော်ရက်ပါပြောတော့ပဏမာမိနရာဒိသအာဒိသကုလခေတုကပစ္စည်းမီမရဏီမရှံနတ္တံဧကမဟံပုနောအာဒိသကုလခေတုကဆိုတာတာဂဝေမင်းမျိုးတွေကနေမျိုးနေနွယ်အာရိသနေမျိုးနေနွယ်တချို့မင်းတွေကလာမျိုးလာနွယ်ပေါ့ဆူလာနဲ့ဆူလာနဲ့ဟုတ်လားလူနာဆိုပြီးတော့နှစ်ခုရှိတော့ဆူလာစစ်စတာနဲ့လူနာတော့အာရိသဆိုတော့ဆူလာစစ်စတာနဲ့လာနေမျိုးနေနွယ်အဲ့ဒီမှာအာရိသကုလကိတုကဆိုအာရိသမျိုးနွယ်လို့ဆိုတာတိုက်ဝင်မင်းမျိုးတွေကိုအာရိသကုမျိုးနွယ်နေမျိုးနေနွယ်လို့ခေါ်တယ်။ဒါကြောင့်ဗမာတွေကလည်းနေမျိုးနွယ်နေမျိုးဆိုပြီးတော့သုံးရတယ်ပေါ့နော်။အဲ့ဒီနေမျိုးနေနွယ်တို့ရဲ့အထွတ်ထိပ်ဖြစ်တဲ့လူတွေထဲမှာတကယ်ထွန်းတောက်တဲ့လူနေဝန်ဖြစ်တဲ့မြတ်စွာဘုရားကို
ရှိခိုးပါလေပစ္စည်းမေမရဏီမရှံဒီကနေ့နောက်ဆုံးအချိန်လေးမှာဥဒိုက်ပြီးကြောပါလေနာတံအိခံမဟံပုနောဒီအခွင့်ရေးကိုနောက်ထပ်သူမရတော့ပါဘူးတဲ့ဒါနောက်ဆုံးအခွင့်ရေးပါတဲ့ရသော်ပြာဥဒိုက်ရှိခိုးပြီးတော့ဒါနောက်ထုံးမြင်လိုက်ရတဲ့အခွင့်ရေးပါတဲ့ဆိုပြီးတော့မေတော်ကြီးအမတန်စကားတတ်တာပဲမိရွေးတော်ကြီးအဋ္ဌိယောနာမလောကကသဗ္ဗဒောတာကရမတာလောကမှာတဲ့အမျိုးသမီးတွေဆိုတာရှင်ပြားတဲ့အပြစ်တွေအလွန်များတဲ့ဘဝမှာနေကြတာပါအမျိုးသမီးတွေဆိုတာအပြစ်တွေပြစ်မှုတွေများပါတယ်မျိုးသမီးဘဝဆိုတာပြစ်မှုများပါတယ်ယတိကောသတိတောသောမိခမတုကရုဏာကရာအကယ်၍များတပီးတော့အပြစ်ရှိမယ်ဆိုလို့ရှိရင်တဲ့အကျဉ်းနာကရုဏာကြီးမားတဲ့သာတော်ဘုရားခွင့်ပြုပါတိခန့်တော်မူပါနော်ခွင့်လွတ်တိခန့်ပေးပါဘဝတန်တရားမှာအမျိုးသမီးတွေကဟိုပြစ်မှုကျူးလွန်ခဲ့တာများရှိခဲ့ရှိတတ်တယ်ပေါ့နော်ရှိတတ်တယ်ဒါတော့မျိုးသမီးတွေမဟုတ်မျိုးသားလည်းရှိမှာပေါ့ဒါပဲလို့အဋ္ဌိယောနာမလောကကသဗ္ဗဒေါသကရမတာအပြစ်တွေအားလုံးရဲ့အမျိုးသမီးတွေဆိုတာအပြစ်များပါတယ်ပေါ့ပြစ်မှားမိတာတွေများတတ်ပါတယ်ဒါကြောင့်မို့အကယ်၍များတန်တရာဘဝမှာပြစ်မှုတွေရှိခဲ့တယ်ဆိုလို့ရှိရင်အကျဉ်းနာတရားကြီးမားတဲ့သာတော်ဘုရားခွင့်ပြုတိခံခွင့်လွတ်တိခံပေးပါခွင့်တောင်းတဲ့ခွင့်ပန်တဲ့နောက်တစ်ခုသူထားလျှောက်တာအဋ္ဌိကနိသပပ္ပဇံဟန္တံယစိန်ပုဏ္ဏပုဏ္ဏတထစီအဋ္ဌိဒောသောမိတံခမတုနရသဘာအမျိုးသမီးတွေသာသနာပေါင်းဝင်ခွင့်ဘိက္ခုနီလောက်ခွင့်ကိုသူမယမကအချိန်ချင်းမြတ်စွာဘုရားကိုတောင်းဆိုခဲ့တယ်ဘုရားကခွင့်မပြုပါဘူးဆိုတာကိုမယမကတောင်းတာကပိလဝံမှာတော့သုံးကဒါထုံးစံကသုံးကပြီးရင်နောက်ထပ်ထပ်တောင်းလို့မရတော့သုံးကညင်းပြီးရင်နောက်ထပ်တောင်းလို့မရဒါပေမဲ့ကပိလဝံမှာသုံးကလုံးညင်းခံရတယ်အဲ့တော့မကျေနပ်လို့ဝေဒာလေးထီအောင်လိုက်လာတယ်အငင်းခံရတယ်အဲ့တော့မယမကတောင်းတယ်လို့ခေါ်တယ်ဒါမယမကဘေခုနီမားတွေအဲမျိုးသမီးတွေဘေခုနီလောက်ခွင့်ကိုသူဟာအချိန်ချင်းထက်ထက်မြတ်စွာဘုရားကိုမယမကဆွတ်တောင်းခဲ့တယ်တတရစေအဋ္ဌိဒုံဏိတံတံခမတုတထစီအဋ္ဌိဒောသောမိတံခမတုနရသဘာအဲ့လိုမယမကဘိက္ခုနီတွေသာသနာပေါင်းဝင်ခွင့်ကိုတောင်းတဲ့နေရာမှာတပည့်တော်မှအပြည့်ရှိတယ်ဆိုရင်တော့လေသီခံခွင့်လွတ်ပါဗျာသူတောင်းခဲ့ပါတယ်အဲ့ဒါလည်းသီခံခွင့်လွတ်ပါတဲ့မယဘိက္ခုနီယောဝီရတဝါနှုံညာယဘာတိတာတတရစေအဋ္ဌိဒုံဏိတံတံခမတုခမာတိပါအရှင်ဘုရားရဲ့ခွင့်ပြုချက်နဲ့ဘိက္ခုနီမတွေကိုဥဆောင်ပြီးတော့သွန်သင်ဆုံးမခဲ့တယ်ဘိက္ခုနီတိုင်းပိုင်းကိုသူကအကြီးဆုံးကိုဘိက္ခုနီတိုင်းပိုင်းမှာသူအကြီးဆုံးပထမဆုံးဘိက္ခုနီဖြစ်တာဆိုဝါလဲအကြီးဆုံးပေါ့မြတ်စွာဘုရားကိုဘိက္ခုနီမတွေမြို့သမီးတွေသာသနာဝင်ဝင်ရောက်ခွင့်ကိုသူကစတောင်းခဲ့တာတောင်းတော့သူကပထမဆုံးဘိက္ခုနီဖြစ်ရတယ်သူရတဲ့ဘိက္ခုနီလမ်းကြောင်းကတော့ခရုတံရှစ်ချက်ကိုလက်ခံတဲ့အနေနဲ့ရလိုက်တဲ့ဘိက္ခုနီအဲ့ဒါကိုခရုဓမ္မပဋိက္ခေနုပမပတ္တံပရာလို့ခေါ်တယ်မြတ်စွာဘုရားချမှတ်တဲ့စီကံကိုလက်ခံလိုက်တာနဲ့ဘိက္ခုနီဖြစ်သွားတာခဏိခေယဟန်ခံတယ်လို့မဟုတ်ဘူး။ဒါကိုလက်ခံရင်ငါခွင့်ပြုမယ်ဆိုလက်ခံလိုက်တာနဲ့ဘိက္ခုနီဖြစ်သွားတယ်ဆိုတော့ဒါဖြစ်ချင်းမဖြစ်ချင်းကမြတ်စွာဘုရားရဲ့အလိုတော်ပဲလေဒါ။ဘုရားက
ွင့်ပြုနိုင်တာ哦မြတ်စွာဘုရားဝိနည်းစည်းကမ်းนี่လှုပ်ထားပေမဲ့လို့ပြောမယ်ဆိုရင်ဘုရားကဓမ္မအာဏဘက်ကသူ့အာဏဘိုင်းဆိုတော့သူခွင့်ပြုလို့ရတယ်အကုန်လုံးအာဏဘိုင်းဆိုတော့ခွင့်ပြုလို့ရလေအဲ့တော့ဗီရိတော်ဂေါရမိကိုခွင့်ပြုတာဟာတရဏဂုံနဲ့ခွင့်ပြုတာလည်းမဟုတ်ဘူးကမဝါစာဖတ်ပြီးတော့ခွင့်ပြုတာလည်းမဟုတ်ဘူးယန္တငါးရေစီယန္ခန္ဓာနီးတယ်လည်းမဟုတ်ဘူးကဲလက်ခံရင်ဘိက္ခုနီဖြစ်တော့ဘိက္ခုနီလို့သတ်မှတ်လိုက်ပြီရသော်ဘုရားလက်ခံလိုက်တာနဲ့ဘိက္ခုနီဖြစ်တာလေရှင်ကုန်တေညာယဟန်ဖြစ်တာပဲကြည့်ရှင်ကုန်တညာတပီတော့ယဟန်ဖြစ်ရပါရစေဆိုတော့ယသောဗျာကအိဣဘိက္ခုစရဗျာမစရိယံသက္ခတောဓမ္မောစရဗျာမစရိယံတမ္မဒုက္ခသအတ္တကရိယာယယဟန်လာခဲ့ဝင်လာတော့ငါဟောထားတဲ့တရားမှန်ကန်စွာဟောထားတာဖြစ်တယ်တရားကိုငါမှန်ကန်စွာဟောထားတာဖြစ်တယ်ဒုက္ခဆုံးသက်ဖို့အတွက်မြတ်သောအကျင့်ကိုကျင့်ပါလို့ဒါလေးမင်းလိုက်တာနဲ့ယဟန်ဖြစ်သွားတာတော့ဒါကိုအိဘိက္ခုပတံပရာလို့ခေါ်တယ်အိဘိက္ခုလို့ခေါ်လိုက်တာနဲ့ခွင့်ပြုချက်ရသွားတခါတယ်အဲ့ဒါနဲ့ရှင်ကုန်တညာတို့ဘာလို့ရှေးပိုင်းကယဟန်တွေဟာအိဘိက္ခုနဲ့ယဟန်ဖြစ်ကြတာနောက်တချို့ကျတော့ဘုရန္တရဏကိစ္စမိဆိုပြီးယဟန်ဖြစ်တယ်အဲတချို့ကျတော့ယသော်ဗျာသူမေးတဲ့မေးခွန်းကိုဖြေလို့ကိုရင်အရွယ်လေးပဲဖြစ်စေအမင်းတော်ရဖြည်နိုင်တယ်ကဲမင်းဒီနေ့ကနေစယဟန်အဖြစ်တိုးပေးလိုက်တယ်ပရိုမိုးရှင်းပေါ့ဒါလည်းရှိတယ်ပညာပြကရဏုပသမ္မာလို့ခေါ်တယ်မိကုံဖြည်နိုင်လို့ရှိရင်ငယ်ပေမဲ့ခုနှစ်နှစ်အရွယ်မဲ့ပရိုမိုးရှင်းပေးလို့ရယဟန်အဖြစ်တိုးပေးလိုက်တာအဲ့ဒါယဟန်ဖြစ်သွားပြီသူကနော်အဲ့ဒါလို့ယဟန်ခန္ဓာတွေရှိတယ်နောက်မိရိတော်ဂေါရမီနဲ့ပါလာတဲ့နောက်ကတိုင်ခွေမင်းသမီး900ကြတော့ကရုဏာရှိပါ့ကိုလက်ခံလို့ယဟန်တာယဟန်ဖြစ်ရတာမဟုတ်ဘူးသူတို့ကြတော့ရှင်သာရိပုတ္တရာစတဲ့ယဟန်နေစီသွားပြီးတော့သူတို့ရဲ့ခွင့်ပြုချက်နဲ့ယဟန်ဖြစ်ရအဲ့ဒါကိုဧကတောဥပတံပနာဘိက္ခုသံဃာတစ်ဖွဲ့ကနေပြီးတော့ယဟန်ဖြစ်ခွင့်ပြုပေးလိုက်တယ်မြတ်စွာဘုရားကသံဃာအဖွဲ့အစည်းနဲ့ဆက်ပေးလိုက်တယ်နောက်ပိုင်းရောက်တဲ့အခါကျတော့မင်းတို့တခုတည်းနဲ့မရဘူးဘိက္ခုနီပေါ်လာတဲ့အခါဘိက္ခုတန်ခါအဖွဲ့စည်းမှတစ်ချိန်ရဟန်းခံရမယ်ဘိက္ခုနီအဖွဲ့စည်းထံမှတစ်ချိန်ရဟန်းခံရမယ်ဆိုတော့ဥပတောပတ္တံပန္နဖြစ်သွားဥပတောဘိက္ခုပတ္တံပန္နဒါကြောင့်မို့အထဝစီကကုပတ္တံပရာလို့ခေါ်တယ်ကမောရှစ်ခါဖတ်ဘိက္ခုတွေကတစ်ချိန်ယဟန်ခံပေးလိုက်တယ်ဘိက္ခုနီမာရီကထပ်ပြီးတော့ confirm လုပ်ပြီးတော့ယဟန်ခံပေးရတယ်ဒီအဖွဲ့အစည်းနှစ်ခုစလုံးကလက်ခံမှာဘိက္ခုနီဖြစ်တယ်သူကအဲ့ဒါကနောက်ပိုင်းမိရတော်ဂေါရမီနဲ့အတူပါလာတဲ့ဘိက္ခုနီမာရီကြတော့ဘိက္ခုနီမရှိသေးသည့်အတွက်ကြောင့်သူတို့ကိုဧကတောဥပတံပနာလို့ခေါ်တယ်ဘိက္ခုတန်ခတစ်ဖက်ကနေပြီးတော့ဘိက္ခုနီအဖြစ်အတိမပြုတ်ပေးလိုက်တာ။နော်အဖွဲ့အစည်းတစ်ခုရတဲ့အတိမပြည့်ပေးပြီးတော့ရန်တာ။ဟိုနောက်ပိုင်းဘိက္ခုနီဖြစ်လာလို့ရှင်အဖွဲ့အစည်းနှစ်ခုဖြစ်သွားတာ။နှစ်ခုကအတိမပြည့်ရမယ်။ဘိက္ခုတန်ခါဘိက္ခုနီတန်ခါ။ဒီနှစ်ဘွယ်လုံးကအတိမပြည့်မှာဘိက္ခုနီဖြစ်တယ်လို့။အဲ့တော့ဘိက္ခုနီဖြစ်ကြပုံရင်မတူကြဘူး။နောက်ပိုင်းမှာပြဿနာတောင်တက်တာရှိတယ်။အဲ့ဒီဘိက္ခုနီမတွေကနောက်ပိုင်းကျတော့မိရီတော်ဂေါရမိကြီးကဘိက္ခုတွေစီလည်းယဟန်ခန္ဓာမရှိဘူးဘိက္ခုနီမတွေစီလည်းယဟန်ခန္ဓာမရှိဘူးသူဟာယဟန်မဟုတ်ဘူးလို့နောက်ပိုင်းမှာအဲ့လိုယူဆလာကြတယ်ဥပိ္ပဇေလည်းမရှိဘူးယဟန်ခန္ဓာဆိုတော့နောက်ပိုင်းကျသတ်မှတ်ထားတာဥပိ္ပဇေရှိရမယ်ဘိက္ခုတွေခွင့်ပြုရမယ်ဘိက္ခုနီခွင့်ပြုရမယ်ဆိုတော့မိရီတော်ဂေါရမိကဥပိ္ပဇေလည်းမရှိဘူးသူအဲ့တော့မိရီတော်ဟာရှာမဖြစ်ဘူးလို့နောက်ပိုင်းမှာဝိနည်းစကံအရာထောက်ပြလာကြတယ်။မြတ်စွာဘုရားရှိတုံးထောက်ပြလာတဲ့အခါမြတ်စွာဘုရားမဟုတ်ဘူးငါခွင့်ပြုခြင်းနဲ့သူကဘေကုနီဖြစ်တယ်။ငါပဲသူဥပိ္ပဆေလို့ပြောလိုက်။အဲဒီပြဿနာဘုရားကိုယ်တိုင်ဖြေရှင်းပြီးတော့ရှင်းသွားတယ်။
အဲ့ဒီလိုပြဿနာတော့ပေါ်သေးတယ်လူလောကဆိုတာပြဿနာတော့ရှားကြတယ်အဖေနော်ပြဿနာရှားတယ်ရဘိကုဏီဖြစ်ပုံချင်းကမတူကြဘူးအဲ့တော့မိရွေးတော်ကြီးကိုမြတ်စွာဘုရားကဘေကုဏီမာရီကိုတွန်သင်ဆုံးမဖို့အနိကကြည်ကြပြီးဆုံးမဖို့မိရွေးတော်ကြီးကိုခေါင်းဆောင်အနေနဲ့ဆုံးမဟောတာပေးခိုင်းထားတယ်အဲ့ဒါကိုသူရှောက်တာဘယာဘိက္ခုနီယောဝီရတဝါနှုံညာယဖာတိတာတာတိတာအရှင်ဘုရားရဲ့ခွင့်ပြုခြင်းနဲ့တပည့်တော်ဘိက္ခုနီမတွေကိုဆုံးမပါတယ်တတရစီအဋ္ဌိဒုံနိတံအကယ်၍တပည့်တော်များဥဆောင်မှုမှားခဲ့ရင်အဲသူကဥဆောင်ရတာဒါမျိုးကရှိတတ်တယ်လေဒုံနိတဆိုတာသူမှားရင်းပြီးတော့ဥဆောင်ခဲ့တာများရှိလို့ရှင်တံခမတုခမာတိပါတပည့်တော်မဘောတိခမခွင့်လွတ်ပါတဲ့အကယ်၍မှားခဲ့ရင်ခွင့်လွတ်ပါဘေကုဏီမတွေကိုဆုံးမတဲ့အခါမှာသူ့ရဲ့အမှားနဲ့ဆုံးမတန်တင်မှုတွေမှားယွင်းခဲ့လို့ရှိရင်သူ့ကိုခွင့်လွတ်ပေးပါအဲ့တော့လူဆိုတာအမှားကကဲမှာမကဲနာနော်မှားမကဲတော့အဲ့ဒီအမှားတွေအတွက်ခွင့်လွတ်ဖို့ရသော်ပြားကိုခုဒီစကားတွေနဲ့ရသဗျာကိုရှ िख ိုးရင်ဒါသူလျှောက်တဲ့စကားတွေအဲ့တော့ရှ िख ိုးရင်လျှောက်တဲ့စကားတွေဟာခါထငါးဘုံနဲ့လျှောက်တာဟာဒီစကားတွေနဲ့မြတ်စွာဘုရားကိုကတော်ရင်ခြေတော်ကိုဥတိုက်ပြီးတော့သူတိခတ်မှုလျှောက်တယ်အဲ့ဒီမှာမြတ်စွာဘုရားကဘာပြန်ပြောလဲလို့ဆိုတော့အခန္တေနာမခန္ဓာခန္ဓာဗံဂိမ့်ပေဝေခုနာဘုဇနေဒီလောက်ဂုံတရေတွေနဲ့သီလသမားတွေပညာဂုံတွေနဲ့ပြည့်စုံနေတဲ့တိခံစရာအပြည့်နာစာမရှိတဲ့ပြည်ရတော်ဘောတိခံစရာငါမှမရှိပါဘူးခွင့်လွတ်စရာခွင့်လွတ်ပြီးသားပါဘာမှအပြည့်နာစာမရှိတော့တိခံစရာဘာမှမရှိဘူးပေါ့နော်ခွင့်ပြုခွင့်မပြုစရာလည်းဘာမှမရှိဘူးခိမုတ်တရံတေဝက္ခမိနိဗ္ဗာန်ယဝစန္တိယနိဗ္ဗာန်ကိုသွားတော့မယ်နောက်ဆုံးအချိန်နိဗ္ဗာန်ဆံဝင်တော့မယ်လို့ပြောတဲ့နေရာမှာဘာမှအဖြစ်ပေးစရာဟိုပြစ်တင်စရာတို့ပြောဆိုစရာတွေတို့ဘာမှမရှိပါဘူးအာလုံးသီခံခွင့်လွတ်ပါတယ်ဆိုတဲ့ဘယ်အဲ့ဒီမှာယသောဗျာအခြေအနေနဲ့ပတ်သက်ပြီးတော့သုတ်တိအနုနေမမဘိက္ခုတံကေလောကဣတောနေတရီတုံခမန္တိပဝဒကာလီဗျာတနင်ကတနာဒိဋ္ဌဝါနနေယတိဝစန္ဒလင်္ခာကောင်းကင်ယံကိုကြည့်လိုက်မယ်ဆိုရင်မနဲ့မိုးလင်းလာနဲ့ကျဲရီပျောက်သွားကောင်းငင်ရကျဲရေးဟာပျောက်သွားတယ်မိုးလင်းတာနဲ့နေထွက်လာတာနဲ့အကုန်ပျောက်ကုန်တယ်နော်လာချမ်းကလေးထွက်လာလို့ရှိရင်လေအယောင်မိန်ပြီးပျောက်ွယ်သွားတယ်နေဆိုရင်မမြင်ရတော့ပျောက်ွယ်သွားတယ်အဲ့ဒါလိုပဲတကယ်ကိုကျင့်ကြံကြိုးကိုအထုံးလို့စင်ကြယ်တဲ့ဒီပိသာဝကတွေလောကကနေထွက်ခွာသွားတာကြည့်တော့မြတ်စွာဘုရားကငါလည်းပဲတနေ့ကျတော့အခုလိုလောကကြီးကနေပျောက်ကွယ်ရအောင်မှာပဲလို့ရှင်နေမှာနှလုံးသွင်းမိတယ်အဲ့လိုမိတွေတော်ကြီးကရှောက်ထားပြီးမြတ်စွာဘုရားကိုခရော့တဲ့အခါမှာနောက်ကပါလာတဲ့ဘိက္ခုနီမ900ကလည်းအခွင့်အရေးတစ်ခုတောင်းဆိုလာကြတတိတရာဘိက္ခုနီယောစိနေကံတာရာဝသန္ဒနုကတာသူမေရင်သူမေရုံပရိခိဏံကိစ္ဆနိပစ္စပါရိထိတာမုခန္တာတမှုဒိဋ္ဌာမနာမိရတော်ဂေါရမီကြီးနဲ့အတူပါလာတဲ့ဒီဘေကုဏီမာရီဟာလည်းပဲတဲ့မြေမုံတောင်ကြီးကိုလာတော့ကေတာယာတို့ကလက်ပတ်ပြီးတော့
ฉันยังลาดเลยเว้ยยศวิญญาณเล็บไปปีรอเลี้ยยี่ปีรอยศวิญญาณเชื่อเรากูสิขู่จ้าเลยสิขู่บีมยศวิญญาณเมียนเรากูผู้มีญาปีรอตัวเราเลยเสียท่าจ้าเลยน่าใจดีปุ๊บอ่ะแต่ว่าท่านนี่นะสักคนน่าดูดันแต่ว่าพาดีดีนะสิ่งที่มามาเกี่ยวละมีกามีว่าปะปงยาตาธรรมารตินาใจดีน่าใจดีปุ๊บอ่ะแต่ว่าท่านนี่นะสักคนส์ยาสับยาอูผู้มีญาลูอายาบีผู้บีผู้บีน่าดูมาผู้จะน่าอูลูไม่ใช่หรือจริงนะอายาเรื่องก็ไม่ใช่หรือเปล่าน่าใจจะบอกว่าเป็นการด้วยอะด้วยอะยศวิญญาณผู้มีอะไรอายาเรื่องไม่ใช่หรือยศีมีเนี่ยมาอายาตัวเรื่องไม่ใช่หรือน่าตัวแทนเดี๋ยวว่าบาดีจริงนะยศวิญญาณเดียร์น่าลุเลยที่เขาน่าบุบีมันน่าจะน่าอุลุมชิวมีเอ็นน่าเชียนนี่ละสาดออกมาที่เขาสายว่ายมันสาดจะน่าอุลิเวลาเห็นยี่จุ๊จีว่าละน้าวยังเวลาไม่สาจันน้าวชั่วโมงเห็นสาจันละชาวเย่ตัวอะไรตินเดินตัวอะไรสักน้าวทำสาจันผิดแต่เราเยสวบยาเย่เยสวบยาผู้ด้วยอะไรขึ้นยี่ฮะเป็นข้าด้วยอะไรด้วยสิ่งที่มันยิ่งวิตัวอะไรลุ่มสิวตินเดินตัวอะไรลุ่มสิวเลยเยสวบยาเดียร์นายเป็นข้านายน่าเจนนี่ด่าไปตินเดินตัวอะไรลุ่มสิวเลยสิ่งที่มามาเกี่ยวละมีกามีวะปะปุญญาธรรมรมะรตินาใจดีสิ่งกันเลยเว้ยยศวิญญาณเย่ที่อารมณ์กูน่าอยากรู้ธรรมรัตน์เนี่ยเด่นๆอย่างเย่หมู่ตัวอย่าสิตัวบาร์เลยธรรมรัตน์เรียกขันใจอะไรขามาอย่างเย่หมู่ปีบาร์เลยเออพยายามพูดอย่างรู้เลยอามิยาวที่อ่านน่าอยากรู้เลยอามิยาวยศวิญญาณหัวใจเรียกที่อารมณ์ติชียาเร่ข้าจะมาด่าเลยตัวจีน่าอายาตัวอะไรดูตัวสโลเร่ปอนเนาะเออแล้วสบีร์สบีร์เช่าจ่าเร่นาดาโดปริตายันตีวาดิดาบะปะฮาริโนสีดีเด็กันดีวรนาเรียญาดีนราปงกวาดปริตาเลมาดีติสุตุโมเดตุริยะตันนี่โลเวปริตัยเยเลมาพระสัพพยาขอပြောနေတယ်พระสัพพยาရဲ့နှုတ်ခမ်းတော်ขอပြောနေတာလေးကိုတွေးရတာပရိသတ်လေမာတရားဟောနေတယ်พระสัพพยาရဲ့နှုတ်ခမ်းတော်လေးကထွက်လာတဲ့စကားသံนี่ကိုကြားရတယ်တွေးရတဲ့အခါမှာဒိညာတိနရပုံကိုအားတယ်พระสัพพยาကိုခုလို့တရားဟောတာကိုผู้ตวยอะไรปกฤหาตะแกกูบงกันจีได้ปกฤบาเวทิญญาตินระบงดีปกฤหาอมตะมะบงกันจีจะบาเรดีเก็งกุลิธรรมนะเคตุเปอายตปันนิเกเยบาริปนมิตันติตีปิทิญญาคุณันตระขုံบ้องเนี่ยปิสงนะหมู่เรศรณมญะพยาเมษวพยาโหชิโคกวนยะได้ปกฤหาแล้วเวအဲ့တန်ဘုံကကြည်ကြပါပြီတယ်။ကံကြည်လို့ဖရာကိုရှ िख ိုးဝင်ရတာလို့ဆိုလိုတယ်ပေါ့။အဲ့တန်မကံကြည်မလို့ဘုံကကြည်လို့ဖရာကိုရှ िख ိုးဝင်ရ။အဲ့တော့မြတ်စွာဘုရားရဲ့ခြေတော့ကိုတည်ုပ်ဖော်ထားတာ။မြတ်စွာဘုရားရဲ့ခန္ဓာကိုတည်ုပ်ဖော်တာ။ဒီခင်ကုလီမြတ်စွာဘုရားကခြေစံလက်တံတွေရှေးတယ်။တံပနခေတဲ့ခြေသေးလက်သေးတွေရဲနေတာ။နော်ဒီရဲနေတယ်ခြေဘွားလည်းဘွားအဲ့ခြေသေးလက်သေးတွေကနှီးရဲနေတယ်ခြေရန်လက်တန်လေးတွေကရှိနေရတယ်အာယတပန္နိကဖနှောင်းကလည်းသူများဖနှောင်းလို့ဖနှောင်းတို့ကြီးမဟုတ်ဘူးတဲ့ဖနှောင်းရှိတယ်ဖနှောင်းရှိတယ်အဲ့ဒီလိုခြေရန်လေးတွေလည်းရှိတယ်ခြေသေးလေးတွေကလည်းရဲနေတယ်ဖနှောင်းကလည်းရှိတယ်ဆိုတော့မြတ်စွာဘုရားရဲ့ခြေကိုဥတိုက်ခွင့်ရတဲ့ပုဂ္ဂိုလ်တွေဟာလည်းပဲတဲ့အဲ့ဒါမှဘုံကကြည်ကြပါပြီတဲ့မဓုရာဏိပဟထာဏိဒောသက်ကာဏိဟိတာဏိစ
ရေဒီဝါကြာနိတုယန္တိတိပိတညာနရုတ္တမယသောဗျာရဲ့စကားသံတွေဟာအတန်တော်ကလည်းအမတန်ချုံမြတယ်ကြားလိုက်ရလို့ရှင်လည်းစိတ်ထဲမှာရှင်ရှင်လန်းတယ်တရားနာပြီးတော့လောဘဒေါသဆိုတာလည်းအဲ့ဒီချိန်မှာလုံးဝမဖြစ်တော့စိတ်ဟာကြည်နူးသွားတယ်အကျိုးစီးပွားတွေကိုလည်းဖြစ်ထွန်းစေတယ်အဲ့ဒါလို့မြတ်စွာဘုရားရဲ့အတန်ဟာချုံမြပြီးအပြစ်ကင်းစင်တဲ့မြတ်စွာဘုရားရဲ့ရှင်လားအတက်ပွဲစကားတွေရေတီဝါကြာနိသူယန္တိမြတ်စွာဘုရားဟောတဲ့စကားလုံးတွေကြားနာခွင့်ရကြတဲ့ပုဂ္ဂိုလ်တွေဟာတေပိထင်ညာတို့တမအမ္မာမဘုံကံကြီးကြပါပေတယ်အဲ့တော့ဘေကုဏီမာတွေကလည်းသူတို့အာရပါရမြတ်စွာဘုရားကိုကရောရင်းလျှောက်ကြတဲ့အတိုင်းအဲ့တော့သူတို့ဘုရားမှာလည်းလွန်ချင်တတ်တယ်ဆိုတဲ့အိဗယ်ပဲသူတို့ကဒီလိုဖရာကိုဥတိုက်ခွင့်ရတယ်တရားတွေကိုနာခွင့်ရတယ်ဖရာကိုအနိကဖူးတွေ့ရတယ်အဲ့ဒါတွေဟာဘုံကရှိလို့ပါလို့မိရိတော်ဂေါရမီကြီးကလည်းရသော်ဖရာကိုရှောက်တင်ရှောက်ထားတာတွေအကုန်ရှောက်ဘေကုဏီမ900လဲသူတို့ယဉ်နေရှိတာတွေအကုန်ရှောက်ကြတယ်အဲ့လိုမြတ်စွာဘုရားထံမှာအာရပါရလျှောက်ပြီးတဲ့အခါမှာရှမ်းတန်ဃာတွေကိုနှုတ်ဆက်ဖို့ထွက်ခွာတယ်နဲ့တူတယ်ရှမ်းတန်ဃာတွေစီတက်လျှောက်ကြမယ်ရလိုက်ကြောတာပေါ့တဘောတော့ဖျားကိုကြောပြီးတဲ့အခါမှာရှမ်းတန်ဃာတွေတတောတာအနုတဝိတောဘိက္ခုတံဃံပိသုတ်ပတာအဲ့ဒီတော့နာမမိရိတော်ဂေါရမီကြီးဟာမြတ်စွာဘုရားကိုရှောက်ကြားပြီးတဲ့အခါမှာရဟန်းတန်ဃာတွေရဟန်းတန်ဃာတွေကိုရှောက်ဖို့ရရဟန်းတန်ဃာတွေကိုတွားခရော့တယ်တွေ့ဆုံတယ်အဲ့တွေ့ဆုံတဲ့ရဟန်းတန်ဃာတွေထဲမှာအမည်နာမဖော်ထားတာတော့ယာဟုလာနန္ဒနန္ဒေသဝဏိတောဣဒံမပြဝီအဲ့တော့မိရိတော်ကြီးပြိဋိဘံဆန်တော့မယ်ဆိုတော့ဆွေတော်မျိုးတော်တွေကအဲ့ဒီနားမှာအနိကရောက်ရှိလာတဲ့ပုဂ္ဂိုလ်တွေကရှင်ရဟုလားရှင်အနန္ဒာတို့မိရိတော်ကောင်းမြတ်ရဲ့သားတော်ဖြစ်တဲ့ရှင်နန္ဒာတို့ဒီသုံးပါးကိုအမည်နာမနဲ့ဖော်ပြတာအဲ့တော့ဒီသုံးပါးရောက်လာအဲ့ဒီသုံးပါးကိုရှစ်ခိုးပြီးတော့မိရိတော်ကြီးကသူ့ရဲ့မြေးတွေတူတွေသားတွေကိုတရားစကားလျှောက်တယ်တရားစကားလျှောက်တယ်လေအမတမကောင်းတယ်နော်သူပါလျှောက်တုံးဆိုအာတိဝိတာလေယသမီရောဂဝါတိကလေးဝရီနိဗ္ဗိနာဒုက္ခတံဃာတိစရမရဏခောစရိခန္ဓာကိုယ်ကြီးနဲ့ပတ်သက်ပြီးတော့ပြောတာဒီခန္ဓာကိုယ်ကြီးဟာအာတိဝိတာလေယသမီဆိုစိတ်ပြင်းတဲ့မွေတွေအောင်းနေတဲ့ဟာနဲ့တူတယ်။မွေထွင်းကြီးနဲ့တူတယ်ပေါ့။အစိတ်ပြင်းတဲ့မွေတွေအောင်းနေတဲ့တွင်းကြီးနဲ့တူတယ်ဒီခန္ဓာကိုယ်ကြီးက။ဟုတ်တယ်ပေါ့။အာတိဝိသောပမသုတ္တမဆိုလို့ရှိရင်မွေကြီးလေးကောင်းတဲ့ဥပမာပေးထားတာမြတ်စွာဘုရား။ပထဝီယာဝတေဇောဝါယောဆိုတဲ့ဓာတ်ကြီးလေးပါမွေကြီးလေးကောင်းပဲလေ။အစိတ်ပြင်းတဲ့မွေကြီးလေးကောင်းပထဝီဆိုတဲ့မွေကိုကတ္တမုခမွေလို့တင်စားတယ်ကတ္တမုခမွေဆိုအဲ့ဒီမွေကြိုက်ခံလို့ရှင်ထင်းချောင်းကြီးကမာကျောသွားသလိုကတ္တမုခမွေကြိုက်လို့ရှင်တစ်ခုလုံးတောင့်တင်သွားတယ်ဆိုလိုတာကတော့ပထဝီပြက်တာပေါ့နော်ပထဝီတွေဟိုရင်ဖြစ်သွားလို့ရှင်သူ့ရဲ့ခန္ဓာကိုယ်ကြီးကတောင့်တင်သွားတယ်အဲ့ဒါကိုကတ္တမုခဆိုမွေကြိုက်ခံရတယ်လို့သူဆိုတယ် Now အဘောနဲ့ကြတော့ပုတိမုခမွေတယ်ပုတ်တဲ့စိတ်ပါးစပ်ရှိတဲ့မွေပေါ့နော်အဲ့ဒီမွေကြိုက်ခံလို့ရှင်တကောလုံးဟာပုတ်ဤရွဲတွေဖြစ်ပြီးတော့ပုတ်ပွားသွားတယ်အဘောပျက်စီးရင်အဲ့ဒါလို့ဖြစ်တယ်တေဇောကြတော့အခိမုခမွေမွေလို့
မီးလိုပူတဲ့စိတ်ပြင်းတဲ့မွေကတေဆုံးအဲ့ဒီမွေကြိုက်ခံရလို့ရှိရင်တကူလုံးပူလာရည်လောင်လာရည်ဆိုမနေနိုင်မထိုင်နိုင်ဖြစ်တယ်တခါဝါရောဆိုတဲ့ဒီမွေကြိုက်တဲ့အခါကျတော့လူဟာတကူလုံးဒီအကြောတွေအဆက်တွေအစ်စ်တွေအကုန်ပြုတ်ပြီးတော့ဘာမှမလှုပ်နိုင်မရှာနိုင်ဖြစ်သွားတယ်လေဖြတ်တယ်ဆိုတာအဲ့ဒါနော်ဝါယောအဲ့တော့ခန္ဓာကိုယ်ကြီးထဲမှာပထဝီအာဘောတည်ဆုံးဝါယောဆိုတဲ့ဒီဋ္ဌကြီး၄ပါးမဟာဘုတ်၄ပါးဟာမွေကြီး၄កောင်နဲ့လာသရံတူတယ်တကောင်နဲ့တကောင်ကလည်းသဘောဝါချင်းမတူဘူးသဘောဝါချင်းမတူတော့ဒီ၄កောင်စလုံးစိတ်ချနှံ့နေအောင်ဘယ်လိုထိမ့်မလို့တကောင်စိတ်ဆိုးရင်တကောင်ထားကြိုက်ပါပဲအဲ့တော့သူတို့ချင်းလည်းသဘောဝါမတူတဲ့အခါကျတော့နေရထိုင်ရဘလောက်ခံစိတ်ဆန္ဒချင်းမတူကြတဲ့သဘောဝါချင်းမတူကြတဲ့မွေကြီးလေးကောင်ကိုထိန်းနေရတဲ့လူတယောက်လိုပဲဓာကြီးလေးပါဟာတခုထိန်းဇဏထောင်တခုထိန်းရင်ဇဏထောင်ဖြစ်ဓာလေးပါမငြိမ်မြဖြစ်လို့ရှိရင်တော့ तू ကစိတ်တက်ပြီးသေးမှာပဲပေါ့เนาะအဲ့ဒါကြောင့်မို့လို့မိရိတော့ဂေါရမီရျှောက်တယ်အာတိဝိသလယသမီလယသမီအစိတ်ပြင်းတဲ့မွေကြီးနေထိုင်တဲ့တွင်းနဲ့အလားသရံတူတယ်ရောဂါဝါသည်ယောဂပေါင်းစုံတို့ရဲ့တည်ရှိရာဖြစ်တယ်လူတွေရဲ့ခန္ဓာကိုယ်ကြီးကယောဂပေါင်းစုံဖြစ်တာခန္ဓာမှာဖြစ်တာလေးပဲအပြင်ဖြစ်တာမဟုတ်ဘူးယောဂရရတဲ့ဆိုကိုယ်ခန္ဓာထဲမှာပဲဖြစ်တာဘယ်သူပဲဖြစ်ဖြစ်ခန္ဓာကိုယ်ရတာအဲ့ဒီယောဂကလည်းခန္ဓာကိုယ်တွေမှာဖြစ်တယ်။နိဗ္ဗိဏဒုက္ခသင်္ကတေဒုက္ခအစုဝေးကြီးဖြစ်တဲ့သရမရဏဂောစရိ။အိုခြင်းသေးခြင်းနေနဲ့အိုခြင်းသေးခြင်းတရားတွေရဲ့ကျဆားရဖြစ်တဲ့ဒီခန္ဓာကိုယ်ကြီးပေါ်မှာအလုံးကိုညီမွေးစရာကောင်းပါလေ။အဲ့တော့ရဟုလာတို့ရှင်အနန္ဒာတို့ရှင်နန္ဒာတို့ကိုမေတော်ကြီးကသုံးမပြီးတော့တရားစကားပြောနေတာเนาะတရားစကားပြောတာအဲ့ဒါနာနာကလိပလာကိနေပရယတ္တိနိရိဟကေတေနနိဗ္ဗာတုမိစ္ဆာမိအနုပညာထပုဒ္ဒကာတာရုတဲ့သားတို့မိတို့ပေါ့နော်နာနာကလိမလာကိန်းအလုံးကိုဟိုဆက်ဆွရွံရှာဝဲကောင်းတဲ့အညစ်ကြေးတွေရောထွေးနေတဲ့ပရာယတ်တွေနော်သူတို့ဝါနဲ့ဆက်ဆက်ပြီးတော့နေတဲ့နိရိယကိန်းအာထုံမှုလောကိုင်းမှုတွေကင်းတဲ့ဒီခန္ဓာကိုယ်ကြီးကိုတဲ့ဒီခန္ဓာကိုယ်ကြီးအဲ့ဒီလိုအပြစ်တွေနဲ့ပြည့်စုံနေတဲ့ဒီခန္ဓာကိုယ်ကြီးကညင်းငွေ့ပြီးတော့အဲ့ဒီညင်းငွေ့တဲ့စိတ်ကြောင့်တေနနိဗ္ဗာတုမိစ္ဆာမိဒီခန္ဓာကိုယ်ကြီးကလုကင်းတဲ့အငိမ့်ထက်ကိုများစွာမျောလင်းတောင်းတနေတာဖြစ်တယ်တဲ့အနုမညထပုဒ္ဒကာငါသားတို့ငါကိုခွင့်ပြုကြပါသူနိဗ္ဗာန်ဝင်တော့မယ်ခွင့်ပြုကြပါလို့အဲ့ဒီလိုပြောလိုက်တဲ့အခါမှာသူနိဗ္ဗာန်ဆန်တော့မယ်ခွင့်ပြုကြပါလို့ပြောတော့နန္ဒောယာဟုလဘတ်တော်စဝိတတောကောဝိတတောကနေရနောမိရတော်ဝရကြီးရဲ့သားအရင်ဖြစ်တဲ့ရှင်နန္ဒသူကရဟန္တာဖြစ်နေပြီဝိတတောကဆိုရင်စိတ်သူ့ရင်ထဲမှာဖြစ်တော့သမ္မာပုရုဇဉ်ဆိုရင်ငါမေတော်ကြီးသေတော့ဘလို့လာပြောနေတယ်ဆိုစိတ်စိတ်ဆင်းရဲမှာပေါ့နော်ဒါပေမဲ့ဝိတတောကသူကတောကကိုလွန်မြောက်ပြီးပြီနိရတောအာတောကင်းသွားပြီယာဟုလဘတ်တော်စာရှင်ယာဟုလလေးကလည်းပဲယဟနာဖြစ်ပြီးသွားပြီသူလည်းယဟန်ဖြစ်ပြီးတော့နောက်ယဟနာဖြစ်သွားပြီအဲ့ချိန်မှာရှင်ရဟုလာယဟနာဖြစ်သွားပြီအဲ့ချိန်မှာเนาะယဟန်လည်းဖြစ်တယ်ယဟနာလည်းဖြစ်နေပြီအဲ့တော့ရှင်နန္ဒအရု
ရှင်ရာဟုလာတို့ကတော့ဆွေရင်တော့ကမဖြစ်ကြဘူးတဲ့အတော့ကင်းနေတော့အဲ့တော့သူတို့ကတရားသဘောကိုပဲစိတ်ထဲမှာဆင်ញင်ကြတယ်တရားသဘောမြင်နေတဲ့ပုဂ္ဂိုလ်ကတော့ကမဝင်မတော့ဘူးအဲ့သူတို့တရားသဘောထိတာဆလထိတိထိတာဓမ္မတမနုစိတ်တယုံအဲ့သဘောဝတရားကြီးရဲ့ရိမ့်ရိုင်မှုခိုင်မြဲမှုမရှိတဲ့သဘောဝကိုစဉ်းစားပြီးတော့သင်္ခါရတရားဆိုတာဖြစ်ပြီးရင်ပြတ်မှာပဲဆိုတဲ့သဘောဝတရားကိုမြင်နေသည့်အတွက်ကြောင့်သူတို့ကစိတ်နှလုံးတုံ့လုံးမှုဖြစ်ကြဘူးတဲ့ဒီရထုသင်္ခတံလောလံအတာရံခေတလူပမံမာယာမရိစီသရိတံအိတ်တရံအနာဝဋ္ဌိတံလောကကြီးရဲ့သဘာဝကိုသူတို့သိတယ်။သင်္ခါရတရားတွေအကြောင်းကိုသိတယ်။သင်္ခတဆိုတာအလုံးဟာပြုပြင်ပြီးတော့အကြောင်းတရားတွေကပေါင်းစပ်ပြီးတော့ထုတ်လုပ်ထားတဲ့ရုပ်နာတရားတွေဆိုတာတဲ့။လောလခန္ဓာတရားပဲ။မတည်ငြိမ်ဘူး။တရားပေါ်လောလီတယ်မတည်ငြိမ်ဘူး။အတ္တရာအနစ်မဲ့တယ်။ကရလူပမံငပြောတော့အတိုင်းပဲ။ဘယ်လိုမှအနစ်သာရရှာလို့မရဘူး။မာယာမရိစိသရိတံမျက်လည်းနဲ့လည်းတူတယ်တန်လျက်နဲ့လည်းတူတယ်တန်လျက်ဆိုတော့လိမ့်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 နဲ့အဝေးနေကြည့်ရင်ရေလို့ထင်ရတယ်လှိုင်းလေးတွေလို့ထင်ရတယ်သွားကြည့်ပါမရှိဘူးနော်တန်လျက်ဆိုတာတန်လျက်ဆိုတာရှက်စီးပြောတာမဟုတ်ဘူးအောက်ကမြေကြီးကအပူချိန်နေထွက်နေတဲ့အချိန်မှာနေရောင်နဲ့ဟားလိုက်တဲ့အခါမှာရေလှိုင်းလေးတွေလို့ဖြစ်တယ်တန်လျက်ကိုလေးကြည်ထင်လို့ရွှေသမယံလိုက်မှားတယ်ဆိုတာအဲ့ဒါနေပူတဲ့အချိန်မှာအဲ့လိုအခုံးငွေတွေကနေပြီးတော့ရှေးပြင်လို့ဖြစ်နေတတ်တယ်အဲ့ဒီမရိစီဆိုတဲ့တန်လျက်လူဘဝမှာအစ်စ်မှန်ဆိုတာဘာမှမရှိဘူးမာယာလက်စားချက်သာဖြစ်တယ်တန်လျက်နဲ့နာသရံတူတယ်အိတ်တရံအချိန်ပိုင်းကလည်းအလွန်တူတုံးတယ်အနဝတိတံဘယ်တော့မှမတည်ငြိမ်ဘူးအဲ့ဒီသဘာဝတရားတွေကိုသူတို့ကစဉ်းစားပြီးတော့ယထာနာမစိနတာယမာတုဆာဘုရားပောတိတာဂောရဝိနိရဏံယာတိအနိစ္စံသဗ္ဗသင်္ခတံအဲ့ဒီလိုမတည်ငြိမ်တဲ့ဘုရားကြီးမှာတဲ့မြတ်ဗုဒ္ဓရဲ့မြတ်ဗုဒ္ဓရဲ့အလောင်းကိုမြတ်ဗုဒ္ဓရဲ့ဘဝကျွေးမွေးဆောင်လျှောက်ခဲ့တဲ့မေရောကြီးဂောရမီမိရိတော်ဂောရမီဟာဤတဏ္ဍယတိဘဝကြီးတစ်ခုအဆုံးသတ်သူရောက်တော့မယ်အနိစ္စံသဗ္ဗသင်္ခတံသင်္ခါရတရားအလုံးဟာဘယ်တော့မှမတည်မြဲဘူးအဆုံးသတ်မဲ့အချိန်ရောက်သွားပြီဆိုပြီးတော့တရားသဘောကိုဆင်ញင်နေနန္ဒမထေရနဲ့ရှင်နန္ဒနဲ့ရှင်ရာဟုလာတို့ကတရားသဘောကိုဆင်ញင်ပြီးတော့တောင်ဝေကဓမ္မတောင်ဝေကဖြစ်ကြတယ်အဲဒီမှာရှင်အနန္ဒရှင်အနန္ဒကသောတပန်ဖြစ်တယ်သောတပန်ပဲရှိသေးတယ်အနန္ဒောသတရသေခောတောကတောကတောစိနဝစ္စလောမြတ်စွာဘုရားပေါ်မှာအလွန်ခင်တဲ့အလွန်ချစ်ခင်ဖះဘုံမှာသူကညီကိုတုံးခွဲဆိုပေမဲ့တန်ရောစင်ဒါချီတယ်သူများတဲ့တန်ရောစင်ချီတယ်ညီရင်းဖြစ်တဲ့နန္ဒတဲ့သူကရှင်အနန္ဒကမြတ်စွာဘုရားဘုံမှာတန်ရောစင်ချီတယ်စီနာဝစ္စလောလို့ဒါမို့သုံးထားတာဖះကိုတိတ်ပြီးတော့တန်ရောစင်ချီတယ်တန်ရောစင်နဲ့ခင်တာမေတ္တာနဲ့တည်းမကဘူးတန်ရောစင်နဲ့မြတ်စွာဘုရားဘုံမှာအဲ့ဒီတိခဆိုရဲသောတပန်မြတ်သာဖြစ်ပြီးတော့တန်ရောစင်ကြီးမားတဲ့ရှင်အနန္ဒကတော့တဲ့ရှင်တွေကသောကတွေနှိမ့်ဆက်ခံရသည့်အတွက်ကြောင့်တထသူနိကရွန်တောသောကရုဏံပရိတိဝေမြွေတို့တော်ကြီးကပြိဋိဘံဆန်တော့မယ်လို့လည်းပြောရောမျက်လုံးကမျက်ရည်တွေပေါက်ပေါက်ကျပြီးတော့ကိုရောတာပဲတဲ့ရှင်အနန္ဒကတော့ဟောကိုရောတာပဲအဲ့ဒါရှင်အနန္ဒဘလို့ငိုတယ်လဲဆိုတာနောက်နေ့ကြတော့မှဆက်ပြောအောင်သူငိုဖို့ငိုနေလဲပါလာတယ်ဒီထဲမှာเนาะအခုကာရပုပ္ပံ
64ဘုတ်ဒီနေ့ပြီးသွားပြီရှင်အနန္ဒမထေရသည်မြတ်စွာဘုရားအပေါ်မှာလွန်ချစ်ခင်တဲ့ရှင်အနန္ဒမထေရဟာရှင်내ကတောကရဲ့ထံကိုမခံနိုင်လို့မိရိတော်ကြီးရှေ့မှာငိုချလိုက်တယ်တဲ့เนาะအေးဘဝတန်တရားဆိုတာယခုလိုပါပဲသာဇင်မကွင်းတဲ့ပုဂ္ဂိုလ်တွေကတောကတွေဖြစ်ကြတယ်သောဇဉ်ကိမိတာပုဂ္ဂိုလ်တွေကြတော့တောကကိုထိမ့်နိုင်ကြတယ်။တောကအစားဓမ္မတံဝေကရကြတယ်ပေါ့။စိတ်မကောင်းဖြစ်တာတော့တူတူပဲပေါ့။ဘယ်သူမှပြောတာတော့မဟုတ်ဘူး။ဓမ္မတံဝေကဆိုတာငိုတဲ့အစင်မရောက်ဘူး။တဘာဝတရားကြီးကိုရှုပြီးတော့ဩဒါဒီလိုဖြစ်မှာပဲဆိုတဲ့။အားနဲ့တိုးတော့စိတ်မကောင်းဖြစ်တယ်။အကုသိုလ်နဲ့ဖြစ်တာတော့မဟုတ်ဘူး။ရှင်နန္ဒတို့ရှင်ရာဟုလာတို့ကဓမ္မတံဝေကဆိုတဲ့ထိတ်လန့်ခြင်းတဘာဝတရားပေါ်မှာထိတ်လန့်တုံ့လုံးမှုတော့ဖြစ်ကြတယ်သို့တော့ပုထုဇဉ်နေလို့လွန်းဆွတ်ပြီးတော့ငိုကြွေးတာမဖြစ်ဘူးရှင်အနန္ဒမထေရမြတ်ကတော့တောကကိုမထိနိုင်လို့မျက်ရည်တွေစီးပြီးတော့ငိုကြွေးခဲ့တယ်အတန်ထွက်ပြီးတော့ကိုငိုကြွေးလာခဲ့တယ်ဆိုတာကိုနောက်တည့်ရကျတော့ဆက်ပြီးတော့မှတ်သားကြရအောင်တရားချက်ခင်သူတော်စင်ပရိသတ်ပေါင်းတို့မဟာသဗ္ဗတိဂေါရမီရဲ့ပါရမီဘဝနဲ့နောက်ဆုံးနေ့ရဲ့များအကြောင်းကိုနာယူမှတ်သားရသဖြင့်မိရိတော်ဂေါရမီကြီးရဲ့လျှောက်ထားတဲ့အထက်မှာတရားသဘောတွေနာယူမှတ်သားကြရပြီးတော့ဘဝဆိုတာယခုလိုအခြေအနေမျိုးဖြစ်တယ်ဆိုတာကိုယ်စီကိုယ်စီမှတ်သားပြီးတန်ဝေကတရားဖြစ်ပွားဖို့ကျိုးစားအားထုတ်နိုင်ကြပါစေကုန်သတည်းအာရုအာရုရှေးဆက်ချရအရှင်ဖေယားဖေယားတပည့်တော်တို့သည်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ရှားရှိမှသာလင်ရှားရှိမှသာလင်နိဗ္ဗာန်ချမ်းသာကိုနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပြုနိုင်ပါသောကြောင့်မျက်မှောက်ပြုနိုင်ပါသောကြောင့်ဓမ္မအသိဉာဏ်ဓမ္မအသိဉာဏ်ရှားရှိစေရန်ရှားရှိစေရန်ရှိတန်ကြလျက်ရှိတန်ကြလျက်ဓမ္မသဘင်ဓမ္မသဘင်ရှင်ခြင်းပါပြုလို့ကြ၍ပြုလို့ကြ၍အမတဒါနာအမတဒါနာဓမ္မဒါနာဓမ္မဒါနာတရားအလူတော်ကိုတရားအလူတော်ကိုပေးလူကြပါကုန်၏ပေးလူကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုယုတိလေးမြတ်စွာယုတိလေးမြတ်စွာမမတ်သာသာမမတ်သာသာအာယုန်ထားလျက်အာယုန်ထားလျက်နာကြကြပါကုန်၏နာကြကြပါကုန်၏တရားတော်မြတ်ကိုတရားတော်မြတ်ကိုတတ္တဘဝုထုတတ္တဘဝုထုအစုစုတို့ဖြင့်အစုစုတို့ဖြင့်ပူဇော်ကြပါကုန်၏ပူဇော်ကြပါကုန်၏ယနေ့ယခုယနေ့ယခုအာထုတ်ပြုလို့ကြရသောအာထုတ်ပြုလို့ကြရသောဤကောင်းမှုဤကောင်းမှုဤကုသိုလ်စေတနာသည်ဤကုသိုလ်စေတနာသည်နိဗ္ဗာန်ချမ်းသာ၏နိဗ္ဗာန်ချမ်းသာ၏အကြောင်းထောက်ပံအကြောင်းထောက်ပံဖြစ်ပါစေတည်းဖြစ်ပါစေတည်းဤကောင်းမှုဤကောင်းမှုဤအဖို့ဘာကကိုအဖို့ဘာကကိုအမိအဖာအမိအဖာအဖို့အဖွာအဖို့အဖွာဆရာသမားမဆာ၍ဆရာသမားမဆာ၍ကဝါသူကဝါသာကဝါသူကဝါသာဒုနတ်မြတ်မာဒုနတ်မြတ်မာတတဝအမြတို့အားတတဝအမြတို့အားအမြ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 ဝေင့ပါကုန်၏ဝေင့ပါကုန်၏ကုသိုလ်အမြကုသိုလ်အမြကိုစီရကြကုန်သည်ဖြစ်၍ကိုစီရကြကုန်သည်ဖြစ်၍ကိုစိတ်နှဖျားကိုစိတ်နှဖျားချမ်းသာကြသည်ချမ်းသာကြသည်ဖြစ်ကြပါစေကုန်သတည်းဖြစ်ကြပါစေကုန်သတည်းအာရုကတ္တမြအမြအမြအမြဤရော